আপনি ছৌ লুসো দেখে পাসপেট টেলু করে ছৌ গৌতম তাতে নিনে এবির মায়ে তো বাবা টেয়ারি ও সিনে বিরো মাতা যাব বিটমা সুরা আনে তারা বাই সাইয়া টেয়ারি গু এসব যারা তৌটান পালি রমালে সেন পিয়ারে অভিরমা ঠিতনা রমালে সেন পিয়ারে এরি সেন পিয়া যে নখু মা যার তৌটান মা সেন পিয়ারা টেয়ার না রে পুকুরে লো আচ্ছা লাভে এসব যা সেন পিয়ারে অভিরমা ঠিতনা যার তেয়া নারে বগুয়ে লো আচ্ছা মহবু পবির পিবি সঙ্গে পি সঙ্গ চেন ফেলো বীর মা পবির চেয়ে চানো জি নিয়ে খামা দিল মাতা ভিট মা সুরে সঙ্গল ভি সুরা লোন লি নেমা তৈয়া লোনলি নেই দেয়া সুরা তেছা হাও জরা মাকু তরওয়ারে তানমা ফিপো নিউদেয়া নে নান্দেয়া থো ইউদেয়া নান্দেয়ারে ছৌ ফিদে নেইভা এরাগুবে আভিধমালু লি নেই দেয়ারে ভিধমালু খরা তাও ইংলি লুপিয়ানে কাজারও প্রুফং ধামালু রুপিয়ানো লি নেই দেয়া এই লি নেই দেয়া সুরা যৌ নে না নাকু পিওরা যৌ নে না নেইবা তাও সোলো রেব এই লি নেই দেয়ারে অতে খেছা বিরো সিনে হব যা চান সাহা অভিধমা চান অতে খেছা সিন যা খামা অ্যানালাইস লোটে নি লোধাসর এমডাম চেও না বলে এরা যাবো এমডাম চেও নেদনারে সাহসও লাই সরসে মি নাইব বেশি তাই যাবো আবিরমা নিচ্ছ পাসপেটে আবিরমা দেয়া নিচ্ছ বিরো চিলাই সব হরে আনে দেয়া ভালো এরাগো তি লাইলো সে ভাই ও সেন দেয়া রেগুবে দেশে সেন হজারা ফেটে আরে মা ভির মা আনে ছগু তিনে খামা সে উজা প্রমাথা দেয়া লি ভাসরা মাতা যা পরমাথা সুরে সঙ্গে লোনিয়া পরমা আঠা দিনে খুব পৌঁছাত পরমা সুরা সৌ সৌ সুরে দেবে টিনিয়া দে সুরে দেবে ফেন সুরে দে সুরে দেবে এর পরমা আঠা সুরা যারো তিসে এরা বমা লু পিয়ামে সুইন পরমাথা সুরা মা নিচ্ছ লু পিয়মে সুইনলে ধীরে সে সাবু যে আমি শিবু নাসো নিচ্ছ লাই দে সুরে রাতি সে আপি ওয়াবে লু দিলু সুলো রাব না আমি সৌ তি সে ধীরে পৌবির তি সে আমি শিবু আদি জানে পাতে লালু সে ধীরে পৌবির তভাওয়া দেয়া নে তি সাম সিরো পিনে পিও নেমে সুরো সে আমিও বাবা মসৌ নাই লাইলো মকৌ সৌলো মকৌ নাইনে আনে এরি পিনে আলো আনে ঠৌবি চিলাই খাজারও কুটি লিমিউ বেলো দিলো সব কবা লোক খুলো আনে ঠৌ চি আনে ঠৌ ঠৌ হেন চিবে সুই
လူမျိုးတွေမဲ့အမျိုးမျိုးဖြစ်တယ်ပေါ့လူမျိုးတစ်မျိုးတည်းတွေမဲ့ဟိုအမျိုးကိုစုံနေအောင်ဖြစ်မှာပဲ species လို့ခေါ်တယ်တတဝါတွေကြည့်မယ်ဆိုလဲမျိုးပေါင်းစုံငါးဆိုတဲ့တတဝါတစ်မျိုးတည်းတွေမဲ့မျိုးပေါင်းဟာပေါ့အများကြီးဖြစ်တယ်အဲ့တော့အဲ့ဒီလိုအမျိုးအစားတွေကိုလိုက်ပြီးတော့ကြည့်မယ်ဆိုရင်ဆုံးနိုင်စရာမရှိတော့ဘူးအဲ့ဒါတွေအားလုံးကိုအနှစ်ချုပ်လိုက်တယ်လူရင်ကတော့အမြည်တွေဘယ်လိုပဲခွဲခြားပြီးတော့ဟောဟောအမြည်နာမတွေဘယ်လိုခွဲခြားပြီးတော့ပျော့ပျော့အနှစ်ချုပ်လိုက်လို့ရှိရင်တော့ဒါပဲထိရပို့ပြီးတော့မရှိတော့ဘူးလို့နော်ဆိုလိုတာဟောပရမတ္ထလို့ခေါ်တယ်အဲ့တော့ပရမတ္ထရဲ့အဓိပ္ပာယ်ကိုစာပေကျမ်းဂန်ဒီမှာဖွင့်ဆိုတာတော့ပရမတ္တဥဒ္ဓမတ္တညာနတ္တအထောပရမကိုမြင့်မြတ်တော်လို့အဓိပ္ပာယ်ဖွင့်တယ်မြင့်မြတ်တော်ဆိုတာထိတဲ့ပို့ပြီးသိစရာမရှိဘူးစွမ်းကုန်ဆိုတဲ့အဓိပ္ပာယ်ဟိုလိုမြတ်တဲ့အဓိပ္ပာယ်မျိုးဆိုတာပေါ့အနှစ်ဖြစ်တဲ့အထဆိုတာသိစရာမြန်မာစကားမှာအထကိုအနှစ်လို့လည်းပြန်တယ်အနှစ်ဆိုတာသိစရာကိုဆိုလိုတာပါသိစရာကိုဆိုလိုကာလာကိုပြောတာမဟုတ်ဘူးအနဲ့ဆိုတာသိစရာအတိတ်အနဲ့ဆိုတာမျိုးသိစရာအဲ့ပရမတ္ထဆိုတာအနှစ်ချုပ်နဲ့အမြင့်ဆုံးသိစရာနောက်ဆုံးသိစရာဒီတွေပို့ပြီးထပ်ခွဲခြားစိတ်ဖြာလို့မရတဲ့သိစရာလို့သိအပ်တဲ့သဘာဝတရားလို့ဒီလိုဒီပဲရတယ်အဲ့ဒါကိုပဲနောက်တစ်ခုတွဲသုံးတဲ့စကားလုံးတစ်ခုရှိတယ်တစ္ဆိကထတစ္ဆိကဆိုတာအမှန်တရားအထဆိုတာသိစရာအမှန်တရားအနေနဲ့သိရတဲ့ဟာလေဒီလေးမျိုးပဲတစ္ဆိကမှန်နေဆိုတာလွဲမမှုကင်းတဲ့သိစရာဘယ်တော့မှလွဲချော်တာတို့လွဲမတာတို့မရှိစေမရှိဘူး။ဒါကြောင့်မို့ပရမတ္ထရဲ့အဓိပ္ပာယ်ဖွင့်တဲ့အခါမှာလဲသစ္စိကတ္ထနဲ့ဖွင့်တဲ့အခါမှာပရမောအဝိပရိတောလို့လည်းဖွင့်အဝိပရိတဆိုလွဲချော်သွားတာမရှိဘူး။မာယွင်းသွားတာမရှိဘူး။သာဝရမှန်ကန်နေတဲ့သိစရာအချက်လက်တွေလို့ဒီလိုဆိုလို့အဲ့တော့ဗိဓမာရဲ့အနှစ်ချုပ်အနေနဲ့ပြောမယ်ဆိုရင်ပရမတ္ထတရား၄ပါးလို့ဆိုတာကိုရှင်းလို့ဆိုတာမှတ်ကြဒီမှာပါဠိစကားလုံးနဲ့မြန်မာစကားလုံးကအနိကသုံးထားတာဖြစ်တော့စိတ်တပါဠိကတာဝမှုနှလုံးဆင်းပြီးတော့စိတ်တလို့သုံးတယ်မြန်မာကျတော့စိတ်လို့ပဲဘာသာပြန်တယ်ဘာသာပြန်တာစကားလုံးအနေနဲ့မွေးစားပြီးအသုံးပြုလိုက်တာပေါ့စိတ်တစိတ်စေတသိကစေတသိက်လို့စေရတိကဆိုရယ်မူရင်းစကားကိုကြည့်ပြီးစေရတိတ်လို့ရေးတဲ့အခါမှာတတ်တတ်နဲ့မရေးဘဲနဲ့ကတ်တတ်နဲ့ရေးထားတာကြောင့်စေရတိကလို့ဆိုလို့တယ်။နောက်နံပါတ်3ကရူပဆိုတာကိုရုပ်လို့ညမှာလို့ရေးတယ်။နံပါတ်4ကနိဗ္ဗာန်ကိုနိဗ္ဗာန်လို့ညမှာလို့ခေါ်လိုက်။အဲတော့ပရမတ္ထတရား4ပါးဆိုတာစိတ်စေရတိတ်ရုပ်နိဗ္ဗာန်ဒီလေးခုပဲလို့ဒီလိုဆိုလို့ဒါအနှစ်ချုပ်ပဲဒီသဘာဝတရားတွေရဲ့နောက်မှာထပ်မှန်ပြီးတော့အသေးစိတ်ခွဲခြားသိဖို့သိစရာမရှိတော့ဘူးဒါအကုန်ပဲလို့ဒီလိုပြောတာเนาะပြဉ္ညာတွေတင်ပြီးတော့အမည်နာမတွေနဲ့အမျိုးအစားတွေဘလောက်ပေါ်ပေါ်ဒီထဲမှာအကုန်ရှိသွားတယ်အနှစ်ချုပ်အနေနဲ့ဒါပဲရှိတယ်လို့ဒီလိုဆိုလို့အဲ့တော့စိတ်စေတသိက်ယုတ်နိဗ္ဗာန်လို့ဒီပရမတ္ထတရား၄ပါးကိုပဲတခါပြန်ပြီးတော့ချင်းပြီးတော့ချုံပြီးတော့ပြောမယ်ဆိုလို့ရှိရင်စိတ်နဲ့စေတသိက်ကိုနာမ်လို့သုံးတယ်နာမဆိုတာမြန်မာစကားမှာနာမဆိုတာအမည်နာမလို့လည်းအဓိပ္ပာယ်ရှိတယ်ပေါ့ဒီနေရာမှာတော့အဲ့ဒီအဓိပ္ပာယ်မျိုးတဲ့နာမဆိုတာဟိုအာယုံရှိတဲ့ဘက်ကိုဥလှဲ့သွားတဲ့သဘောကိုင်းညွတ်သွားတဲ့သဘောကိုနာမလို့ခေါ်တာ
Solora, Miera, say Sera de Sura. I own them up, Chenna, Pedoja. I own Begu, Miera, Lenny, the Bawa dialo. The Lusolura. I own machine to up my Chenna. Dajabo, say Sera de Naku Bombido, Nama, Nandialo, Colwish, say Ne, say that they did Naku or Corello, tell man. Ayo Shida do nyutate, nyutte sura, ayo beku, ule dor. Didwa waliu, kubago, senza chimeswe. Take Saint Jane then Nireniama, atang lidiku jala illusion, eri atambet say yodora, dan nyutte the po, jara. Sika adibet le dor. Taka jani de chain lima, anandaku suzu shasha yai, and nabegu, ule dor ya hair, sika. The kuzi to kuzi. At the polar, I only now go to a Lele Dora. Eddie lay beyond the red volley over Namalo to look horrible. Says that they Naku, Nama, Kobido, Ruba, Yogaro, Dihave, Tapido, Nan, Yog, Yog, Nan, to look donara. No? Eddie Nane Yone. Senator Jack Chin don't need a job. Nanda Yapsipoya, John Diari, Yupsipo, John Diari, Alo, Peshapi like Nambi, so ye. Dinan Yuk, Nandiari, Yodiariha. Now so big. Chokdware, a single neighbor, no car. Chok on Lolo, Chung Yendware. A sin. The Baba, they are dying pippy, Piedora, neighbor, my hope. A John Diari, Gung Kandalu, now tap tapido Pinazia, a Johnny Luan Machido, Chun Yay Dore, a name you, neighbor Nalu, the local. The neighbor Nasur is a galungaro. Napu does as a galungu. Don't up your dog down the caravan, neighbor Nasa, a yain tap. Yain Dore at the wall. The knee ups in knee one Nalu, Biolusi. Lujanari Mishiro Lujan Ziale Mishiro, the Idrajan, Lujan Azale, Mishiro. Eddie Lujan Ziari, Lujanari, Malarore, and Etamu, Chinu, neighbor no corab. Lujanari, she need the Miado. Lujanale, she knew me. Lujan, Nidale, she owe me. Lujan, Nidari, Choma. Lujan Ziari let your daughter, Lujan Nidari let your daughter. A digger, Lujan Nida, Chopo Yeji Tepo. The Nachopo Yeji. Ella Chodalogin, Lujan Nari let not Joko Domave. Eddie Hago, neighbor look horrible. The Katabi Chome solution, the Bawa, Namure Vesi. Think Kadane, I think Kadar. Dadia Golama Jim, think it down. อติงคตาติงคตาဆိုတာအကြောင်းတရားတွေကထုတ်လုပ်ထားတဲ့သဘာဝတရားများအဲ့တော့စိတ်စေတသိက်ယုတ်သို့မဟုတ်ယုတ်နဲ့ချင်းတစ်ခုသည်အကြောင်းတရားများကထုတ်လုပ်ထားတဲ့အရာသာဖြစ်တယ်ဆိုင်ရာဆိုင်ရာအကြောင်းတရားပေါ်မှာမိပြီးမှသူဖြစ်နိုင်တယ်အကြောင်းတရားရဲ့ထုတ်လုပ်ထားတဲ့အရာဝတ္ထုများသာဖြစ်တယ်ပေါ့ ဒါကြောင့်သင်္ခတသင်္ခတဆိုတဲ့စကားလုံးကတန်းဆိုတာအကြောင်းတရားတွေစုပေါင်းပြီးတော့ခတဖန်တီးထားတာထုတ်လုပ်ထားတာအကြောင်းတရားတွေကစုပေါင်းပြီးတော့ထုတ်လုပ်ထားတဲ့အရာမှလည်းညသင်္ခတလို့ခေါ်တယ်ဘုန်းကြီးတို့တွေရဲ့မျက်စိအောက်မှာမြင်မြင်သမျှကြားရသမျှအနံ့ရသမျှအရသာခံရသမျှထိတွေ့ရသမျှ ပါဝင်ကျင်အနေထားနဲ့ရိုးရာတိရသမားတွေဟာများသောအားဖြင့်ဆရာဆရာအကြောင်းတရားတွေကထုတ်လုပ်ထားတဲ့ဟာတွေကြီးပဲကောင်းအခုဒီလေယာစစ်မီအလင်းအောင်ပဲကြည့်ပေါ့အကြောင်းပေါင်းဘလို့ထုတ်လုပ်ထားတယ်ဆိုတာစဉ်းစားကြည့်လိုက်မယ်ဆိုရင်လေယာစစ်ကိုဖြစ်စေနိုင်တဲ့ဆိုတာဆက်ကမောင်းဒီအင်ဂျင်ဆက်နဲ့မောင်းထားတဲ့လေယာစစ်ဆိုရင်အင်ဂျင်ဆက်မှာလည်းပဲအကြောင်းတရားတွေအများကြီးစုထား
Eri ini juga terulang ni lihat siku dia pambiro lihat om si orang luar dari barai. Kalau cili mesuluh sih cawan dia ni mianyu. Eri cawan dia ni kat terulang lagi apa orang so lihat orang liwe. Di lihat orang liu juga terulang orang so eri cawan dia ni terulang. Enam juga tengah dalok korang. Eri cawan dia kat dekuk piatu orang ni terus ni di lihat orang sungguh tuan. Pangsa pada cawan dia ni mianzuan ni subang biru terulang dia. Ayam mana mian, bayi ayam mana mian, usah datang siang, tengkar dah dia halu dulu kor. Poyo dulu di aku hendak kopi uji ni deh, tentang guna tahun ni deh sura aku be senjat jalan, tengkar dah ya tu bau, yesi pare, mian siapa pare, alenya pare. Si asal gubal, eri cama di selalu mimpi lo tiada, di tanggu jauh ya tu, nakau ya me, atang siya me, atang ne naja ma space, agada siya re, biro si teh asal gubia, erari solai dekama jamu soali pialan, ero cang dia re, mihai pangtare surau, mendamat hinsa. Di sana alih yang masih rawu soalnya, memihau masih rasi deh. Yang saya ayam sih alih yang masih rawu mang dua biji memihau dia. Memihau yang mendi sesuatu macam dia. Ada di mendi sesuatu alih itu, cawang nyasa supang biru terutara. Abis itu jangan bawa biasa ada cawang ni dia biasa. Biasa biasa lor. Di kah cawang ini nak kau berhala. Mianane mianti segala macamane pada biro, biasi sihir, biasi lema tenhalare sen ayon sihir. Airi naku pangsong lain mah mianti segala pora. Di bencai mah si ni ramah hufu. Ubama me saunjo sihir, saunjo sihir. Di dalam biasi lo sih, atam trapu. Nada cawan naku panglai dahane lebihane saunda ham pola. Eri itu bawa mewu, sahutan ha, sahju ye, sahu ye, diri le ye, di tunggu kani pampiru tulai de yadap sedepo. Eram mewu tengke dalukor. Tuju we dia le, yesi ye, sen ayu ye, di negu a pampiru tulai lu mendi seksual ipsen lah le. Dah tengke dal ye itu bawa ya piala. A cawan ni a, mianji dejme. Eche me tapu te de kajaro, lehong sura. Tahu kubu macam luar deh, lelion le si deh, mesi le si deh, senayu le, mesi mah tenhan ni deh, tu tu luar deh cahat ini dia, no mami miamu aja, mami lai pusa si, mesi le kau maye, no senayu lelion le si maye, mesi le mah le borol lah deh, tapi macam gua deh cahu senar ni deh so, ni deh si macam siapa, tapi ne so Jauh dia lehu solai mah, mesti sesuara dia pola. Saunan leh pola terlalu be. Pobi yang yang ni tu lah semua yang biasa. Nampak tamnya, nampak pola be. Ero bo biasa be, pobi biasa. Era tengkar dia ayat bawa be. Alu poni lu dulu ya si tarik, bawa dia dia, alu ha tengkar dia hiji be. Jauh orang ni terlalu tarik, jodi dia. Jauh bau miasa, langsora supong biru ma, kata panditara, panditara jahap sede. Erat sesora jauh bau miasa, supong biru panditara jahap sede. Seiradik sora le jauh bau miasa, supong biru panditara jahap sede. Jauh sora le jauh bau miasa, panditara jahap sede. Daga, tingkata. A tingkata jaro, tingkata mahu bulu biar. Biar mian nale ya, macam tu macam, no? Cawan dia ni kan, terlalu dahana, mahu pu. Biar cawan ni macam sesa biru macam dah mahu. How dali? Jauh dia, nanti dia, di nebah ye, tomo sesir ada itu ye, cunyi tuare tabah ma. Betulkan ma pandi bini dah mahu pu, lu solor. Eri anjing dah sura, betulkan ma pandi bini dah mahu pu.
Jin Zin the Ku, Jin Lai De Kajalushin, Eddie Gu, Saiti Dwar at the Wall of Pete. The Zonda Ku, Jonga, Lotara, Lot Solution, Tulem Mamiere the Wapshat the Mamma. Akua, Lotara, Mohu, she needed the body apple, no? She needed the body. Dodo At Erau, Adingadalo Corre. Dodo, who are net Dwabido, Mayose, who look at the wall. Tapi nipan jauh pun jauh nggak jauh masih ulah lah so. Nipan di dalam jauh dah mau, nipan jauh pun jauh nasi. Nipan sura itu bawa aku pandi dia jauh masih, terus solat apa. Nipan sura aku lo betul kalau utara ni lu biar lu punya aku. Anjing tak kau tu. Si poni dia yari aku dah pandi utara lu biar lu yari. Si pon mukim meduar dia yari aku lu utara lu biar lu punya aku tu. Eri ni ya yang ambu biar jauh nggak nasi. Tajamu danaru, tilaru, bawanaru, sura. Idan me punya, neban nata pisiho hodu, sura. Neban yabu dwe taugu pshibhase, sura. Neban gu pandira mho fu era. Tajamu sabi jangama, tampa paka acaundiya ro shire. Tampa paka, sura, yausi tate acaundiya. Yausi tate acaundiya. Tolu de acaundiya mashilu, adin kata lukor. Nibbana sura bhadu gama tolu dham ho hu. Uvama de kubi yama sui. Yoga kinyi, yoga, yoga pichin ne yoga pyokchin sva. Yoga pichin ma jau ni shi. Yoga pyokchin ma pyokchin ra de jau ni shi do lebe. Pyokmu sura go jaro tolu dham ho hu dva. Pyokmu sura yoga ma shi mu uve pyo ra ha li. Era de zonu kuwa tolu dham ho hu. Yoga guda, pia on luta. Yoga kendoare ni tate kuwa tolu tata maho. Tolu tata ya mo. No so in tolu tata so in dua le duha ne du shi ni ma mo. Eri da bo miu maho, no? Ero yonan ni pshipo jen ye jang liya shi re. Yonan ni tawara chou nyin doare. Ho anyin da sura jaro. Duga ma tolu tata maho bu. Todo eri anyin da gu ya bu jaro jang liya re shi re. Lutu no pyo. Eri jang dia re di, bu bi re jang dia dah pade. Nibbana sura gu tolu re jang dia mau pu. Taja mu ateng kata lu biola. Tiro solu lah, no? Di sengelung ni aduga, teroli senza mat tua, no? Tapa wate ya sura, gu senza lu sih, no? Bola mame. Di tengkada dia re ha, jang a tolu dulu. Nibbana sura ateng kata dia, jang a tolu dah mau pu. Tudo yang ambu bida dapat sedih mo, terus semua. Ketingkada, atingkada. Laga ini kulungu cung bido. Sekarang telung ne biar mesuin, aluha tingkada. Dajamu tapi tingkara nisa alu biar. Alu fohiru dulu yatharari, mana ni aku tingkara di juga. Tingkara di yatharu. Eri tingkara mana ni aha. Jangan jauh si pola biru nau pukul dua. Anissa sura, negara si ni ramah pu. Jangan jauh si la biru nau ma pukul dua itu boh. Si biru jadi ni ramah pu, tu dahin dah lihat ku biru ni pukul dua ha. Dan jauh anubra tau ma Anissa usen dah. Anissa uro. Pemalu orang memilih uwe di luar taman piana. So English lujuran le impermanence pada lawai pihor. Tuh anissa ye dewe abis sengara. Ahu doa tam body, ahu doa peti weti, ahu doa negara si ni raga si ni ramah pene tam body. Acang dia hari jam pelara. Ahu doa acang dia hari jam pelar biru nama. Peti weti piyokwe dwara. Si nirari ga lara mhofu, acaundiya ga tolo lailu pshila bide nao ma, piyokwe dwara te ya lo, dilo solure. Nagoa mashirari hu, acaundiya ga tolo de. Saundan sura, saung ure ma mashivu, saung jure ma la mashivu. Era go, acaundaku pamsa lai, tikhate leka ni, Ne pongsa lai de kama saundan li twa lare. Ho naguha mashira hu. Ki a chong tonguha tolu lai dame.
Tolo lai bi de nao, eri atan di, atayin da de ku ya, piao kwe twa bian na. Eri de bo be. Kes mi chi li de ma, mi mi shi u, mi pshan nai ne, ne ta ba shi de. Phi chit de le kle o chong biu bi lo, tuwa, mi dao kle po la de. Eri mi dao kle ha, a chong ni chong, phi po la de, tinga ta de ya li be. A chong kong na, di kes mi chit de ma, di mi lia ne wa shi ni da ma ho bu. เนาะสิณีน่ะหมอบผู้พี่တော့แล้วเว้ยดีมีเนี่ยญิ้งตัวได้คําว่าตะเนียเปลี่ยนยောက်ตัวได้แล้วหมอบผู้แคสมีจิตแท้มาเว้ยเปลี่ยนงုတ်ตัวได้แล้วหมอบผู้ถ้าว่าเปี่ยวกวยตัวได้เว้ยตัวนอกถ้าเปลี่ยนปอปอลาတော့หูนอกถ้าปอราနောက်อาจารย์เนี่ยနောက်อโจเว้ยเอ้อล่ะติงคตะเยตบาวะเอ้อเดี๋ยวลงมาตัวอนิสสะสรว่าเอ้อหอบอกล่ะไม่ရှိတဲ့နေရာကအကြောင်းတရားတွေကြောင့်ဖြစ်ပေါ်လာတာအစ်ဖြစ်ပေါ်လာတာ เตเปปอลาบีเรนอกมาเลยเปี่ยวกวยตัวราเอ้อล่ะอนิสสาดาโหไม่แย้ผู้รู้เปล่าเออเนี่ยติงคาระเนี่ยติงคตะสรว่าบลูกว่าร้องสอสกะลุงเนี่ยมาฌานะหมู่တော့ไม่ရှိဘူးสกะลุงอนิเนี่ยပဲกวยปยาได้รู้ပဲมาติงคาระสรว่าแลอาจารย์เตียรี่ก็ผันนี้ทุบลงทาได้อโจเตียรี่ก็สรุปได้ติงคตะสร ပြုပြင်စီမံထားလို့အကြောင်းတရားတွေကစုပေါင်းပြီးထုတ်လုပ်ထားတဲ့ယုတ်တရားနံတရားတွေပဲအတိပဲတူတူပဲသင်္ခါရနဲ့သင်္ခတတွေလိုပဲမှတ်ရအောင်နော်သို့တော့ဒီစကလုံးလေးကသူ့နေရာလေးနဲ့သူသုံးနေရှိတယ်ပေါ့ဒါပေမဲ့သင်္ခါရအနိစ္စလို့သုံးတဲ့နေရာမှာသင်္ခါရလို့ပဲသုံးပါပြုပြင်စီရင်မှုတွေဥတီပြီးတော့ပြောတာသင်္ခတအသင်္ခတခွဲတဲ့အခါကျတော့သင်္ခတနဲ့အသင်္ခတ အကြောင်းတရားတွေစုပေါင်းပြီးထုတ်လုပ်အပ်တဲ့သဘာဝတရားအသင်္ခတအကြောင်းတရားတွေကပေါင်းစုပြီးတော့ထုတ်လုပ်ထားတာမဟုတ်တဲ့သဘာဝတရားလို့ဟောပရမတ္ထတရားအချင်းချုပ်ပြောလိုက်လို့ရှိရင်ဒီနှစ်ခုပဲရှိတယ်အဲ့ဒါကိုအဘိဓမ္မာမှသင်တဲ့အခါကျတော့အနာလိုက်စ်လုပ်တဲ့အခါကျတော့စိတ်စေတသိက်ယုတ်နိဗ္ဗာန်လို့ဟောပရမတ္ထတရား၄ပါးအနေနဲ့သင်ပါ ဒီထဲမှာစိတ်စေတသိက်ကိုနောက်ပိုင်းကျမှသင်ပြမှာဖြစ်ပြီးအခုရုပ်အကြောင်းကိုအရင်စပြီးတော့သင်ဘာဖြစ်လို့ရုပ်အကြောင်းစတင်တော့ဆိုရုပ်ကထင်သာမြင်သာရှိတယ်ပေါ့ပို့ပြီးတော့ထင်သာမြင်သာရှိတယ်ရုပ်ကိုပြောပြီးတဲ့အခါမှာစိတ်စေတသိက်အကြောင်းကိုပြောရင်းပို့ပြီးတော့ဟိုနားလည်ဖို့အရာပို့ပြီးတော့လွယ်ကူနိုင်တယ်မြတ်စွာဘုရားကခန္ဓာဒေသနာကိုဟောတဲ့အခါမှာလည်းရူပက္ခန္ဓာကိုအစထားပြီးတော့
Eri hendak kopi mah beta ni dah. Rupa prekha. Di sana lawli ka jeni doang Bali tu tonton. Juku mayu chen. Sisa audi le paye prekha tu tinggi chen lo. Tinggi le soye nama le masolo. Pisiri tinggal lah bahadai nana di lo tinggi lah lo di lo omi masolo. Mayu lah. Atinya ni mata dira di lo hausolo le, na. Sisa aku pacin, tinggi je lu betul ni. Syukur tinggi je. Hari depan, nama le masuk lu. Syukur maju je. Ho deh, hari tu dari kanagore mah, yosi deh, nansi deh. Beha yudong sura maju lah, rupa breaka. Dan ia pun biasa breaka ha maju resa, adinya ni tersai ni. Beha yupe sura maju nai. Pai mana ni ti tua deh tu. Tahu solo, erat jamu di bebjane kama, yoku majujen, beha yudia sura majujen, ero rupa ye di bebjen lima poyahara, rupa sura, sanjeng be cawni ne soyin pionlere biasire, eri pionle mu biasi mu tawasire diamio yolukon, ta shootan dekua. Yasab ya kurang gua di rubah ya dewa, kisaniya tuk dah lalu sahire, eri macam biasa. Tanya balik lo kisaniya tuk dah mah, baca rubah lo khodale lo soye, yasab ya rubah surahre, pionle dade biasire de, pionle mu biasimu surah,
ที่ตบ่าวเดียวเลี้ยงอะไรปกติเลยดาวดีเลยบ่เปลี่ยนอะไรไม่ใช่ยกลุ่มไม่ดีดาวอุบะเมยีกูบูเปลี่ยนอะไรเลยใช่ไหมพี่ตัวอังวยพี่ตัวอังวยกูจะขายเองเนี่ยลูกพี่น้องยีพี่น้องเอ็ดฟ้องเยอะเปลี่ยนตัวเนาะต้องแค่นี้ยีพี่ตัวเลยสิเลยยีอันนี้ติดลงแก่ตัวเลยค่ะยีก็ยีก็นี่แค่พี่ตัวเลย แค่กูจะขาบูนั่นด้วยเนาะยีเปียวตัวเนี่ยยีกูบูเปลี่ยนอะไรเด็กขาจาระอังวยเปลี่ยนตัวเนี่ยอะไรอังวยเดียวเปลี่ยนพังอะไรเด็กขาจาระไอ้เนี่ยด้วยเนาะเปลี่ยนบีร์เอาแค่เปลี่ยนเอาแค่อันนี้เด็กขาเปลี่ยนบีร์เอาเย็บเปลี่ยนดิลูกเปลี่ยนเลยนี่เด็กบอกว่าดิลูกเลยไหมเชื่อลูกขอรับไปตัวเปลี่ยนเลยนี่เปลี่ยนเลยอยู่มั่งเอาเด็กชัวร์จาระเปลี่ยนสีตัวอะไรสิบูจ้องเลยเปลี่ยนสีตัวเลย เดชะสัจจะไม่จังสระดูเท่ากูไม่พิวเลยจังมันเนี่ยสัจจะไม่จังหรือเปล่าเนี่ยสับยาเนาะไปเลยขอร้องสอเชื่อสุราเลยไอ้จังเลยพบยันตัวเลยพบยันตัวเลยสับยังเลยตัวเลยเปียสีตัวเลยอ่ะบูจังเลยพบยันตัวเลยที่สิ่งเจ้าสิ่งเลยก้าวหนีไกลเลยยังเลยตัวเลย เราสาวเลี้ยงเลี้ยงเลยเปลี่ยนเลยตัวเลยเปลี่ยนเลยมือมือมีสภาพอะไรบ้างลูรีแล้วกูดีอย่างเราขอเลยเด้อตีเดน่าบีโรบดีเอเจ้าเลยเปลี่ยนเลยเลยองเดน่าบีโรบดีปูเจ้าเลยเปลี่ยนเลยเลยกูนี่สิเช็ดเปลี่ยนสาวตัวนี้เลยใช่ไหมเว้ยเส้นยังจีไรบ่มาหนีเลยสังสีเลยฮะปูเปลี่ยนเลยเด็กค่ะยีเน่ปูเปลี่ยนเลยเด็กค่ะเปลี่ยนเปลี่ยนตัวเลยอันนี้ทำอยู่ถ้าเปลี่ยนเลยตัวเลยตัวเด็กคือให้ป้อง เฮียเลยดิจอยได้ค่ะมาลันซานนี่ร้านนี้นวลตัวเลยอีตัวเลยเปลี่ยนเลยตัวเลยตัวอะไรไปกูขันนักกูมาเลยไปที่ไหนไหมอิสระเป็นเหตุอสุรศีอินทร์เนี่ยอิสระเนี่ยอดวิ่งขันนักกูมาเลยดิลูเปลี่ยนเลยร้านนี้สิเดี๋ยวลูเปลี่ยนมาค่ะกูยังมีเงินมาสิเดี๋ยวพิสูจน์ทุเรียเลยเชื่อว่าทุเรียมันเนี่ยดิลูไปเปลี่ยนเลยนี่เลยสุดเลยตัวเราจะบอกเปลี่ยนกูจีเลยเปลี่ยนเลยนี่ร้านนี้ด้วยยังไหม อดวิ่งจีนเลยไปเปลี่ยนเลยนี่ร้านนี้ไปด้วยยังไหมเปลี่ยนเลยเลยเปลี่ยนสีเลยแต่ช่วงจันทร์ตอนนี้เปลี่ยนสีหรือไม่เปลี่ยนสีหรือเปล่าก็น่าแค่อันนี้ยี่เปียวตัวเองตอนนี้เปลี่ยนสีตัวเลยขอรับไว้เนาะยี่อันนี้วิโรบุเบลุงวยเปียวตัวเองเนี่ยเปลี่ยนสีตัวเลยขอรับไว้เปลี่ยนสีตัวเลยเปลี่ยนเลยเลยเปลี่ยนสีเอริตบ่าวว่าสีเด็ดเดียวมีอยู่ยุคลูกคน เออยุคนั้นสุราปารีวาเลยลูกโอ้โอ้ไม่เส้นสามีบุยศพยาเดียร์เราเลยบุมาด้านนายอยู่เลี้ยงมุไม่ใช่บุสุเห็นนะที่สังเกตุเห็นได้ไหมบุตีบุแค่ทำบ่เนาะแต่แกเออคนนั้นมาชินีเดียร์ว่าเดียร์เราเนี่ยศพยาชินเดียร์เออชินีเดียร์เราตีบุวะกูเปลี่ยนยาสุราเออเราเดียร์เราไปที่ไหนทำบ้าเปลี่ยนยาสุราชินีเดียร์เราตีบุ ดังนั้นเยอะแยะตัวแต่ว่าสาวีจังก็มาที่เยอะแยะตัวว่าเปลี่ยนเลยขามาตัวฮีโร่ที่พิเศษติดสั่งจิ้มไปจังที่ฮาลีรีปอล่าลูซี่เนี่ยวิตติที่ตกปัตติวิตติที่ตาอุปัตติมาดูเรื่องพิมพ์มูลีรีหูสุนุราบาลด้วยซ้อที่เดียวเป็นคนสมูลีอ่ะลองก้าวหน้าตัวเนาะสั่งจิ้มไปจังเว้นลาลูซี่พิเศษเด็กคือว่ามาดูเว้นเนี่ยพิจารณา คนน่ะมาคู่เปลี่ยวเปลี่ยวตัวคนน่ะโดนแค่คู่ยีเปลี่ยวตัวคนน่ะยีคู่งูเปลี่ยวตัวเลยสิเรามาดูเรื่องพิเศษนี่เลยคู่เปลี่ยวตัวที่หาโก้ไปเยอะแยะตัวว่าเปลี่ยวแล้วเนาะเยอะแยะตัวว่าเปลี่ยวแล้วคนนั้นมาสิเลยเยอะแยะเลยที่ได้ไหมที่ได้ไหมขณะนี้สิเนี่ยเช่นมาเราไม่เปลี่ยนสิบุลุที่ยานะบ่เนาะ ตัวเปลี่ยนท่านเนี่ยเจ้าเดียร์สั่งจะไม่เจ้าเดียร์เนี่ยด้วยคือว่าไม่ลูกขนาดโกเลยว่าจีบบ่มีลองอะไรจะมีพี่ต่อมาไปเลยยี่พี่ขนาดโกเลยเจ้าเนี่ยมีอุ้งจังตัวไหนนะบ่อารมณ์เปลี่ยนตัวไหนเนี่ยในธรรมชีติบ่เออยกสุราดีกว่าสัตย์เป็นบิดาลีลาอย่างเอาเยสวาบียาก็ยกกูขอเลยที่ว่าในพันนายยกสุรายกสิกในพันนาสุรา
Chong diari ga tolu tari yolo debe yad. Kona yosura tinkata dea. Chong diari ga subong panditara. Kun nepana yolo kora. Chong diari ga dang yai tolu tari yoha. Sashim yu machine. Eri yok a silu pio. Kapitan shure kama lebe di yok sit sashim yu machua. Yok sit sashim yu machua. You say so, you do she de la so, you need Sasan Nidhi Hario, you look caught her at she did it. Sasan Nidhi Hario, you look caught her as she did. Dajamo Dima, she was a Nepana, Sashiku, Yosiku, Mapo. Yodi, Dip, Mahabuddha, Chima, Tinsha, Chipore, Yop. Ne Ubada, Ya, Tomo, Ubada, Yop. Ubada, Yoya, Devega, Mahabuddha, Lame Yogu, Mileta, Piado, Pito, Yop. Ero Buddha Yone, Mahabuddha Yone, Ubada Yolo, Ubadaya Yolo, Tilo Namuashi Yoga. A chinch of Yoro Yogo, Namuquelade, Daga, shoot on the Kuani Quebi, Mahabuddha, Chimare, Tinshare, Tinshari Bonnie, Yari, Chiponi, Yari, Didi Tada, Tinishashaji Chiponi. Chigan Yogi, leave you she did it. Tao Mahabo Lule, call him Yamalu. Taji Liva Lule, call it. Taji Liva Lule, call it. Timara, to do it at Aria. Yes, of Yatone Zagalonga, put Mahabuddha Lue Done, Patamale, Sadaro, Mahabuddha, Inya Minya, Nadia Bissi, Nabisio, Dazata Bissi, Nabisio, Nadu, Inya Minya Bissi, Nabisio. Yes, of Yah, Sadaro, Mahabuddha. Mahabu Liva looked at the tone. Now, Mahabuddha, Chimare, Buddha, Tinishasha Pilla. Hoderly, Logama Chilabe Solution, Chima Chepiane Yariha, Paridoso, Miru, Chebian Yiru, Miru, Liros, or Chima Chepiane Yaji. The Chari never do. Any Chima Chepianare, who you. Yes, of ya, did that tinsha on look. Me jisara, but to we, no, me lo jeb yan nede. But to we, abo, dezo, why yosure, disagaloni, who don't highlight. The other mago, simpia gene kama. Tina mean a resagaloni video, yes, of ya, simpia. But to we, sura, chimare jeb yan ne, tinisha jab support. Dajabo. Piane kajara, but to isura mibe, me lobe piane. Todo, me jita yego pioram ho, the bawa upiopia, yasopia. Abosura ye, desosura, me, wiosura, le. Damo, me ye, le me, taji libi halo, Yamaluara kayanga on le me lo collida, me libo, no? Divana, sing out or digam ho. Erilu, Patoi, Avo, Dezo, Wayosura, Shotemaro, Tinsha, Chimazo, Yogi. Ero Penia Webshipi D. Dizagalongu Mahabuddha Lu, Donaga Chiman Chichi Mama Giri, Pipora, Tendin Sasha Giri, Pipora, Lu, Mahabuddha Lu Kora. Tatu lu kora jara tuga. Tiaro, tamaini only ne masaya kame. Tatu lu sule, a tibia. A cookie gala disagalong, or you beat a debangle, tatu beat out of our tone, she alu. Tima tatu, English lubianole, elevenu bepiana, oh. Elevenu piana. Erom yasopia di tatu sule, sagalonga, tibia. Pago richello tale, pago dami taronso. Tata wa sore, yusa, tata siwa. Indian angama tungara, a yaka deha, tatawa, a yaka deha, siwa. Mimo liria savio to a siwa, the shidel yusa. Erago Indiama swellan idiom, yes of yalete, kika usulura boli, yes of yalete, kikama. Payama bwinging in there, lurie, or at least it emma. Swell lambi, my you need it. Tatawa, so it.
အတွေ့ရဇီဝဆိုတဲ့အတွေ့ရအဲ့ဒီနှစ်ခုကိုရီချက်လုပ်ချင်လို့ဓာတုလို့ဆိုတဲ့ဒီစကားလုံးသုံးတာဗျာဓာတုရဲ့အဓိပ္ပာယ်ကနေတတ္တတတ္တဝါလည်းမဟုတ်ဘူးနေဇီဝဇီဝလည်းမဟုတ်ဘူးတဘာဝတရားတသက်ပဲဒီလိုဆိုလိုတာပေါ့တဘာဝတရားတသက်ပဲတဘာဝတရားတသက်ဆိုတဲ့အရာကိုပြကြင်လို့မြတ်စွာဘုရားဒီဓာတုဆိုတဲ့စကားလုံးကိုသုံးလိုက်တာ အဲ့တော့ဓာတုဆိုတဲ့စကားလုံးရပထဝီအဘောတေဇောဝါယောဆိုတာဓာတ်ကြီးလေးပါးဟာသရဝါမဟုတ်ဘူးဇီဝမဟုတ်ဘူးတဘာဝတရားတသက်မြတ်တာဖြစ်တယ်ဆိုတဲ့အတိကိုသိဖို့အတွက်ဇီဝတို့တတ္တတို့ဆိုရင်သာဝရမြဲတယ်လေတရားသေးသွားရင်တဏှာသွားဖြစ်ပြန်ပြီဒီတဏှာထဲမှာလှည့်လည်ပြီးတော့ဟိုရောက်လိုက်ဒီရောက်လိုက်ဖြစ်နေတယ်လို့ဒီသာဝရမြဲနေတဲ့အရာဆိုတဲ့အယူတစ်ခုပါသွားပေါ်သွားနိုင်တယ်ပေါ
ဒီနတ်ပြေရောက်သွားတယ်လို့အာဟုတုတွေလို့တို့ငရေရောက်သွားတယ်ဆိုတဲ့စကားတွေမရှိဘူးလားဆိုစကားပြောနေနဲ့ရှိနေတယ်ဒါတွေကဘယ်ကိုဥတီပြီးတော့ပြောနေတာတုံးဆိုအစင်လာရနားထောင်မယ်ဆိုလို့ရှင်အဲ့ဒါတွေကဒီတတ္တဝါဒဆိုတဲ့ဣတံနဲ့လက်စင်းကိုဥတီပြီးပြောနေစကားမျိုးတွေဖြစ်ပါတယ်ပေါ့ဘုရားဆိုပြရကအဲ့ဒီစကားကိုကြတော့ရှင်းရလားတတ္တဝါမဟုတ်ဘူးဒီဘဝတည်လို့နောင်ဘဝဖြစ်တယ်
ကိုနာနေရဟိုဘဝကိုပြောင်းသွားတာမဟုတ်ဘူးဖြစ်သွားတာမဟုတ်ဘူးဆိုတာကိုဝိပဿနာဉာဏ်နဲ့ကြမှာသိနိုင်သွားတာเนาะဆိုပါစို့ A B C D ယွတ်ကြည့်မယ်ကာကြီးခါဝေယွတ်ကြည့်မယ်ဆိုရင် A ဆိုတဲ့အတန်လေးချုပ်သွားတော့ B ပေါ်လာတာပဲ B ဆိုတဲ့အတန်လေးချုပ်သွားတော့ C ပေါ်လာတာပဲကဆိုတဲ့အတန်လေးချုပ်သွားရင်ခပေါ်လာတယ်ခဆို ဒါဖြင့်မေးမယ်ဆိုရင်ဒီကကြီးကခဝေးဖြစ်သွားတာလားဆိုတော့မဟုတ်ဘူးအဲ့ဒီသဘောမျိုးကိုနားလည်ဖို့ဆက်ဆက်မှုတော့ရှိတယ်ကတံပြောက်သွားမှခတံပေါ်တယ်ဆက်ဆက်တယ်ဒီဘဝဒီလူတည်ဆုံးသွားရင်နောက်ဘဝမှာထပ်ပေါ်တယ်ဆိုတာဒါသူနဲ့ဆက်ဆက်တယ်သို့တော်လဲဒီလူကနေပြီးဟိုလူဖြစ်သွားတာမဟုတ်ဘူးလို့ဆိုလိုတယ်ပေါ့အဲ့ဒီကြားလေးမှာရှင်းပြဖို့ခက်တယ်တဲ့ ပရိစ္ဆေသမုပ္ပါဒ်လိုပဲပရိစ္ဆေသမုပ္ပါဒ်เนี่ยပြောဆိုပြရှင်းပြเนาะတစ္ဆာ၄ပါးရှင်းပြဖို့ခက်တယ်တရားဝါးတွေအကြောင်းရှင်းပြဖို့ခက်တယ်ဒီနေရာလေးမှာအတိခက်တဲ့အရာနက်နဲတယ်နက်သည့်အတွက်ကြောင့်မြင်မှုခက်တယ်အဲ့ဒါတွေကမမြင်နိုင်တာတော့မဟုတ်ဘူးနက်နဲတာဘယ်လိုနည်းနဲ့မြင်နိုင်တာတော့ဆိုဒီအခုလိုသင်ကြားသင်ကြားပြီးတော့မှတ်ယူတာတရားတွေသွားတာမဟုတ်ဘူးဆိုတာကို ဆွဲဆွဲမြင်မြင်မှတ်ထားပြီးတော့ဝိပဿနာခြင်းစဉ်တစ်ခုခြင်းတဲ့အခါမှာဘာတစ်ခုမှမြဲတာမရှိဘူးလို့တွေးလိုက်လို့ရှိရင်ဒီဘဝကဟိုဘဝသွားတယ်ဆိုတော့မဟုတ်ဘူးဆိုတော့နားလည်သွားနိုင်တယ်ပေါ့ဖြစ်မှုပြည့်မှုအစင်သာရှိတယ်လိုင်းသာရှိတာနော်ဒီတစ်ခုဟာဒီတစ်ခုကဖြစ်သွားတာလို့တစ်ခုမှမရှိဘူးအလုံးဟာပြောင်းလဲတဲ့ဖြစ်စဉ်ကြီးတစ်ခု process တော့ရှိတယ်ပရိုဆက်ရှိတယ်အဲ့ဒီပရိုဆက်ထဲမှာ ဟိုတက်ကနှစ်ဖြစ်သွားတာမဟုတ်ဘူးအေအဘီဖြစ်သွားတာမဟုတ်ဘူးသူ့အကြောင်းနဲ့သူဆက်ပြီးတော့သာဖြစ်သွားတာဟာလို့ဒီသဘောကိုစင်ကြင်စဉ်းစားနိုင်မှခုနကတတ္တဒဝါရဆိုတာပယ်နိုင်တယ်သူကတတ္တဒဆိုတဲ့အယူဆတစ်ခုကအင်မတန်လွတ်ဖို့ခက်ခဲတဲ့အရာတွေပေါ့နော်ဟောဆိုတော့အပေါ်ယံလေးသာကြီးမယ်ဆိုရင်ဒီလိုပဲထင်တာဒီလိုပဲထင်သွားမှာအဲ့ဒါကြောင့်မို့ ဒီရုပ်တဘာဝတရားတွေကိုဟိုရှင်းရှင်းလင်းလင်းနားလည်အောင်လည်းမှတ်ရမယ်။ရသော်ဗျာကိုယ်သဘောမပေါက်သေးလို့ရှိရင်ဖျားဆုံးမဟုတ်ပဲစံထားပြီးတော့မတွေ့တွေ့အောင်ရှာရမယ်ပေါ့။ research လုပ်ရမယ်ပေါ့။နော်ကိုယ့်ကိုယ် research လုပ်တယ်ဆိုတာဒီဟိုလက်ထဲဝင်ပြီးလုပ်ရမှာမဟုတ်ဘူးဒီဟာက။နော်တရားထိုင်တဲ့ခန်းမတယ်မှာဝင်ပြီးတော့လုပ်ပေါ့။အခုလိုသင်သင်ပြီးတဲ့အခါမှာ contemplation လုပ်တာ တတိစွမ်းအာပညာစွမ်းအာသမာဓိစွမ်းအာတွေနဲ့ဒီဟာကိုကိုယ့်ကိုယ်ဆင်ခြင်သုံးသပ်ရမယ်။ဒါဓာတ်ခွဲကမ်းမှာဝင်ပြီးလုပ်တယ်လို့ပဲ။ကိုယ့်ကိုယ်စမ်းသပ်လို့ရှိရင်ဒါတွေကတွေ့လာမယ်။အမှန်တိုင်းမြဲတယ်မမြဲဘူးဆိုတာတွေလည်းတွေ့လာမယ်။သဘာဝရေပြောင်းလဲဖြစ်စဉ်တွေကိုလည်းတွေ့လာလိမ့်မယ်။အဲ့ဒါကြောင့်မို့အစပထမတော့ဒီသဘာဝတွေကိုရှေးဥစွာမှတ်သားဖို့ပေါ့နော်။ဘုဒ
Tak dulu papa jaya apa? Terwala mahu, siwala mahu, naya dada naya siwa. Tapa wadiah tetenya apa je? Naya dada naya siwa apa di dua jam? Tungnya lu nyapa dia solur. No? Betul itu tema terwala masih, siwa masih, tungnya. Ini mah lu masih, lu menirah ini tungnya. Ini apa sih le? Dia le betul itu le tapa wadiah apa sih le? Betul itu mah. Darwari kan tiada jadi darwah sura ayam siu, siwa sura ayam siu lu, di luar ni mahu di luar biola, no? Ada jauh lu, tuah, petawi sura hari, tuah, nai tanda darwah le mahu, nai siwa, siwa dia le mahu, ah, apa jaga dah, darwah lu biolu meyare ayah, tuanya, di sana. Tanda wajiwa ni mah kensai ni deh ayah. Betawi dah dua jiwa, betawi dah tetet apa sedeh lo. Dulu senyeng kainan ya soalnya. Betawi ya betawi dah tetet apa sedeh lo. Elo dah dah jilewa lo korabe. Keng dah jilewa soa sahre mah hobi betawi awat dezawai lo. Tenhalo di dah jilewa udah. Kau kena guma. Acam jenji mesolo sih. Kukhanagu ma shi de yogu wa patawi. Pyamari ma le ti aung dui aung sha. Pyamari ma dui wu loe re. Adon akhe di solid di di bo. Adon akhe pshin ni ra re manna miya ha patawi re pe duha. Upama le de kuji ya. Pao mok lu rai ti ni re pao mok mo. No? Patama do ga amok ni pe. Amok le re jo mok le re hu. Si net nelayan dekah adong kepcet dah. Eri mah di adong pcilade, among ale among adong mah be. Ado adong pcilade tawa wadiah ada petawi. Eri petawi pcilau, petuga susi be darang so awa susi be lah. Susi be biro, malah awa petuga laut darang so desong laut. Eri malah de darang dah di sini ya. Dongkang bida lah, betulah dongkang bida rongsu solusi. Wayoa dongkang bida. Oh, petawi ye, abo ye, deso ye, wayo ye. Taji lewa subi tuha bunguji. Pamunguji lai dana. Di taji lewa subi lo lolo ni le sura dan tiada. No, taji lewa. Ku kanan ku malah di dalam kaum daran, le daran, cirau daran, wanbai daran. Tadaan ibu ni demya, ada ni berkong. Eh, dah ibe. Abu awak susi betarai, tiga orang yang je malas ini, yang las ini, malas ini, wayo ane bi di pungsan mabia on, pandi bi donggan betarai. Oh, petawi abu tiga orang, dah jiliba. Di dah jiliba ye, sangat mujang. Tangan ni miu miu pon ni lah. Belu betaran ni bob bob dah jiliba ibe. Dah jiliba ibe. No, di dalam jiwaku, ya sabiaga, karena gue mah amyadi onlu sabiaga, mahati berapa matau jaro, sen-sen ini hora, jauhlo wara tau tu, mahati berapa matau tu solusi. Tu ye karena gue mah, tungsen nakota dah sura, alon jauh jar. Ay tungsen nakota dah reme, sambil muni cedele de tua aji, ada ajo ayu cedi nyu, nalo ade ame apsi so. Uma udah sade sahau, oh nao sura. Eh hari itu betawi dah naselu korang. No, karena gurau mah ada unkeri betul. Eh hari itu betawi lu korang. No, eh hari ya, nama ni nada, piora. Nama ni nade, hari ada unkeri mana hari itu betawi dah naselu piora. Tapi jaro, aloha ada unkeri pun ni buat poli tetap sedap pol. Nampai saudara lain dah bersih. Kena dengan pemung luda me, pembuang luda me, sebuah luda me, kelirang luda me. Nampai di saudara. Nampai di saudara. Adik beharu di adungkai be. Adungkai pun ni dia tu mau petawi kor. Adi adungkai di dua tu pun nalaso mau aboy susi muzam pun. Mana ini betul jauh di lu mama adungkai kepse dua rale sol, pse dua rale sol tiga jam pun.
အဲ့ဒီလိုဒီပုံသဏ္ဍာန်အတိုင်းယန္တိနေအောင်ဘယ်သူကပံပိုးထားအောင်ဆိုဝါရောပံပိုးထားတယ်တွန့်ကံပေးထားတာဒီသဏ္ဍာန်မပြတ်အောင်တွန့်ကံပေးထားအဲ့တော့ပထဝီအာဟောတိဆိုဝါရောအဲ့ဒီမှာခန္ဓာကိုယ်ထဲမှာဆိုရင်ခုပြောခဲ့တဲ့22ကိုပထဝီတန်း20လို့ခေါ်တယ်အဲ့ဒီမှာအရေးသဘောတွေကိုကြည့်တဲ့အခါကျတော့ဟော သုံးစနှစ်ခေါတာတာမှာဆန္ဒမျိုးနောက်ထပ်ဆန္ဒမျိုးအုံနောက်စသစ္စာဟောမဥဒိသသစ္စာအုံနောက်တိကျေတလိပြီသွေးချွေအစီကဲမျက်ရည်စီကြီးတန်တွေးနှက်အစီချင်းငယ်အဲ့ဒီနောက်စနှစ်ခုအဘောလို့ရသော်ပြဟောတာတေဇောကြတော့ခန္ဓာကိုယ်ထဲမှာရှိတဲ့အပူငွေ့အပူငွေ့ကိုလေးမျိုးခွဲထားတယ်အပူငွေ့ကိုလေးမျိုးခွဲထားတယ်ခန္ဓာကိုယ်မှာရှိနေတဲ့ ကံကြောင့်ဖြစ်တဲ့ဥတ္တမတေဇောဆိုတဲ့အငွေ့ရှိတယ်အစာချေညက်စီတဲ့ဒီအပူငွေ့ရှိတယ်ယမယံခါဖြားလို့ဖြစ်ပေါ်လာတဲ့အပူငွေ့ရှိတယ်ယမယံခါဖြားတာမဟုတ်ဘဲနဲ့ခန္ဓာကိုယ်ထဲမှာအပူတွေပြင်းထန်လာပြီးတော့ပူးနေတယ်ဆိုတာဖြစ်တယ်အဲ့ဒီအပူလေးမျိုးပေါ့နော်အဲ့ဒီထဲမှာယမယံခါ ခန္ဓာကိုယ်ထဲမှာဘာအပူရှိသေးတယ်ဆိုတော့တဖြည်းဖြည်းအုံမင်းပြီးတော့ရင့်ကျက်သွားစေတတ်တဲ့အပူရှိတယ်စေရနာတေဇောလို့ခေါ်တယ်အဲ့ဒီတေဇောထက်လေးမျိုးကိုပဲသူကဒီမှာတေဇောလို့ခေါ်လိုက်တာလူခန္ဓာကိုယ်ထဲမှာနော်လူခန္ဓာကိုယ်ထဲမှာအပြန်ပြောရမယ်ဆိုရင်ဟိုအပူတွေအားလုံးပေါ့ခုနပြောတဲ့ထက်ကလေးမျိုးမကဖြစ်သွားရင်ပြောရမှာအဲ့ဒီပါသူက ဟိုအစာကြီးကြီးစေတဲ့အပူကတစ်မျိုးပေါ့နော်နောက်ပြီးတော့အိုမင်းရင်ရော်စေတတ်တဲ့အပူကတစ်မျိုးနော်ပူလောင်တတ်တဲ့အပူကတစ်မျိုးနောက်ထပ်ဟိုဖြားလို့ဖြစ်တဲ့အပူငွေးတွေအတစ်မျိုးနော်အဲ့ဒီအပူလေးမျိုးကိုဆိုလိုတယ်ပေါ့ဒါတော့ချုံးပြီးတော့ပြောတာပေါ့ အပူလေးမျိုးဆိုတာအဲ့ဒီဟိုပါစကတေဇောလို့ဇီရဏတေဇောလို့ဒေရှနာတေဇောလို့နော်တန်တပ္ပဏတေဇောလို့ဒီလိုခေါ်လိုက်တာပေါ့နော်ခန္ဓာကိုယ်ထဲမှာရှိတဲ့အပူငွေတွေဟိုမြတ်စွာဘုရားပေးတဲ့စကလုံးအရာလေးမျိုးပေးထားလို့မြတ်စွာဘုရားဒီရေနာဇီရတိရေနာတန်တပ္ပတိအဲ့ဒါကိုကြည့်ပြီးလေးမျိုးခွဲလိုက်တာပေါ့နော်မန်အပူမှန်သမျှကိုတေဇောလို့ခေါ်တာပဲ ခန္ဓာကိုယ်ထဲမှာရှိတဲ့အပူမှန်သမျှကိုတေဇောနောက်ဝါယောဆိုတာကြတော့6မျိုးပြထားတာရှိတယ်ထွက်လေဝင်လေတို့နော်ဝန်းပိုက်ထဲမှာတည်တဲ့လေတွေတို့ထွက်လေဝင်လေအသက်ရှူဆိုင်တဲ့လေနောက်ကိုယ်အင်္ဂါတွေထဲမှာသွားလာလှုပ်ရှားဖို့အင်္ဂါမင်္ဂနုတာတွေလေတို့နော်အဲ့ဒါလေးတွေကတော့ဟိုတဘာဝတည်ုံလောက်ပုံပြပြတာနော်ခန္ဓာကိုယ်ထဲမှာ လေအမျိုးမျိုးရှိတယ်ပေါ့ကိုစိတ်ထားတို့ကိုထာတရားတို့အင်္ဂမင်္ဂနုတာရီတို့နော်အတ္တတပတ္တတာတို့နော်ပြီးတော့ဗါတယ်နော်ဥဋ္ဌိင်္ဂမဥဋ္ဌိင်္ဂမအထက်တက်တက်လေးအောက်ဆုံးတဲ့လေးဟောအဲ့ဒီလေး၆မျိုးနော်အဲ့ဒီလေး၆မျိုးကိုပဲဒါခန္ဓာကိုယ်ထဲမှာစပြတဲ့ပထဝီအာဝေါ်တေဇောဝါယောတရားဟောဆိုလိုတယ်နော် ဒါကတိလွယ်အောင်လို့ရသော်ဗျာကဟိုရှင်းပြတဲ့သဘောတိလွယ်အောင်လို့ရှင်းပြတဲ့သဘောအဲ့ဒီလိုလူရဲ့တဏ္ဍာမှာလည်းပဲကြည့်မယ်ဆိုရင်ဖွဲ့စည်းထားတာဟာဒီလေးမျိုးနဲ့ပဲဖွဲ့စည်းထားတာပဲเนาะအားလုံးဟာအကုန်လုံးဒီလေးမျိုးနဲ့ပဲဖွဲ့စည်းထားတယ်ပထဝီအဝေါ်တေဇောဝါယောဆိုရင်ဒီတကြီးလေးမျိုးအဲ့တော့ ဒီပထဝီအဘောတေဇောဝါယောလို့ဆိုတာကုသဏ္ဍမှာရှိတာတွေကိုသိဖို့လိုသလိုအပြင်ဘက်မှာရှိတာတွေကိုလည်းပဲဓာတွေပဲပထဝီအဘောတေဇောဝါယောဒီတကြီးလေးမျိုးအဲ့ဒီတကြီးလေးမျိုးဟာပထဝီဓာတ်တသက်တာဖြစ်တယ်သရဝါဆိုတာမဟုတ်ဘူးဇီဝဆိုတာမဟုတ်ဘူးသူဆိုင်ရဆိုင်ရအကြောင်းတရားတွေကြောင့်ဖြစ်ပြီးတော့နေတဲ့အရာများတာဖြစ်တယ်လို့ဒီလိုရှုမြင်နိုင်အောင်ဟို
ဒါတွေကိုသင်ယူကြတာဖြစ်တယ်ပေါ့နော်ဒါတွေကိုသင်ယူကြတာအဲ့တော့ပထဝီအဘောတေဇောပါရောနောက်ဆုံးအဆင့်ကိုပြောတဲ့အခါကျတော့ပရမတ်ဆိုင်အောင်ဆိုပြီးတော့ပြောလို့ရှိကြတယ်ပေါ့အဲ့တော့ပရမတ်ဆိုင်အောင်ပြောတဲ့လူတွေကျတော့ဘယ်လိုပြောကြတော့ဆိုမာတဲ့သဘောပြောတဲ့သဘောပထဝီယူစီးတဲ့သဘောဖွဲ့စီးတဲ့သဘောသဘောလေးတွေအဘောပူတဲ့အေးတဲ့သဘောကိုတေဇော လောက်ရှားတယ်တွန့်ကန်တယ်ဆိုတော့သဘောကိုဟွာရောလို့နောက်ဆုံးမှသူကဒီအမိဖြစ်ညတ်တွေပျောက်သွားလို့ရှင်ဒါပဲတွေ့မှာပဲเนาะဒါပဲတွေ့မှာပဲအလုံးတဏ္ဍာနေပျောက်သွားပြီဆိုရင်ဒီသဘောလေးတွေပဲတွေ့တော့မှာပဲเนาะတွန့်ခဲသဘောလေးကိုတွေ့အဲ့တော့ဒီမှာမြတ်စွာဘုရားကိုယ်တိုင်ရှင်းပြတဲ့ဓာတ်ကြီးလေးပါးနဲ့ပတ်သက်တဲ့ဟာလေးကိုနည်းနည်းလေးကြည့်လိုက်အောင်စာမျက်နှာ ၆မှာနည်းနည်းကြည့်တယ်။ဒါပေမဲ့ဒီပါဠိတော်မှာဘုရားကိုယ်တိုင်ရှင်းပြထားတာအဲ့ပိုက်နံပါတ်၁မှာတထကတမန္တံပထဝီဓာတုပထဝီဓာတ်ဆိုတာဘာကိုပြောတာလဲတဲ့ဘုရားအဲ့ဒီမှာရှင်းပြတာလေးကိုကျင်းလေးရသွားယံကက္ခလခရကတံကက္ခလတံကက္ခလဘာဝလို့ဆိုတော့တုံးခဲသဘောကိုပြောတာ ကျမ်းနာတဲ့မကျမ်းနာတဲ့ဟိုအဓိပ္ပာယ်ဆိုလိုတာမဟုတ်ဘူးနော်တို့တော့ကက္ခလံခရကတံကက္ခလတံကက္ခလဘာဝလို့ဆိုတာအတုံးအခဲသဘောဖြစ်သွားတဲ့ဟာကိုဆိုလိုတယ်ပေါ့နော်အတုံးအခဲဖြစ်သွားတဲ့သဘာဝမှန်တယ်ဗျအဲ့ဒီသဘာဝဟာအစ္ဆတံဝါနောက်ကဗဟိတဝါဆိုတာလေးကြာနေတယ်အစ္ဆတံဝါဗဟိတဝါဆိုတာအင်တာနယ်ပဲဖြစ်စေအစ္စတာနယ်ပဲဖြစ်စေ တရဝရိယတဏ္ဍမာပဲဖြစ်စေတမေအရာတွေမှာပဲဖြစ်စေဒီလိုဆိုလိုတယ်အစ္ဆဒကတသိသို့မဟုတ်ပြောဆိုတဲ့ပုဂ္ဂိုလ်ရဲ့ကိုယ်တဏ္ဍမာဖြစ်စေဗေဒကသူများတဏ္ဍမာဖြစ်စေနောက်တနည်းကအစ္ဆဒဆိုတာတရဝရိနဲ့သက်ဆိုင်တာပဲဖြစ်စေတမေရိနဲ့သက်ဆိုင်တာပဲဖြစ်စေအဓိပ္ပာယ်ဒီလိုယူလို့ရအစ္ဆတံဝါဗေဒံဝါဥပါဒိဏံဝါအနုပါဒိဏံဝါဥပါဒိဏဆိုတာ အကြောင်းကံကနေပြီးတော့ဖန်တီးထားတဲ့အရာပဲဖြစ်စေအကြောင်းကံကဖန်တီးထားတဲ့အရာမဟုတ်တာပဲဖြစ်စေလို့ဘာကြောင့်ပဲဖြစ်လာလားအဲ့ဒီမာသဘောပျော့သဘောလေးတွေကိုဣဒံတံပထဝီဓာတုဒါပထဝီဓာတ်ပါလို့ဓမ္မသင်္ကေတိပါဠိတော်မှာဒီလိုဖွင့်ဆိုထားတာဟုတ်ဒါကိုမှတ်သားဖို့ပေါ့နော်အဘောဓာကြတော့လေ အဘောအဘောကတံတိနေဟောတိနေဟာကတံအစေသဘောတွေကိုပြောတာဗန္ဒနတံရူပတ္တဆိုရုပ်ရဲ့ဖွဲ့စည်းထားမှုသဘောခုနကဒီဂျုံမုံလေးတွေကိုပေါင်းပြီးတော့ဖွဲ့လိုက်တဲ့သဘောတွေလို့ဆိုလိုတာကျန်တာဟာတူတူပဲเนาะတေဇောကြတော့တေဇောတေဇောကတံဥတ္တမဥတ္တမကတံဥတ္တမဥတ္တမကတံဒါကစကလုံးနားလဲအောင်လို့ စကလုံးနေအမျိုးအများကြီးသုံးပြတာအဓိပ္ပာယ်တူတူပဲတကူတယ်ပဲအငွိ့အဲ့ဒါတေဇောဝါယောကြတော့ယံဝါယောဝါယောကတံထမိတတံရူပတ္တသာယုတ်ကိုထောက်ပံ့ထားတာထောက်ပံ့ထားတယ်ဆိုတာဒီပုံစံအတိုင်းမပြည့်ဖြစ်စေတာအဲ့ဒါကိုဝါယောလို့ဒီလိုမြတ်စွာဘုရားဖွင့်ဆိုထားတယ်အေးဒါကြောင့်မို့ဒီကနေ့ဓာတ်ကြီးလေးပါးဆိုတာကိုကိုယ်တဏ္ဍာမှာသိရှိနားလည်အောင်ဟိုနှလုံးသွင်းဆင်ခြင်ပြီးတော့ဆက်လက်ပြီး
ကိုဆက်လက်ပြီးတော့ဓာတ်ခွဲတယ်လို့ပဲ contemplation ဆိုတဲ့အတိညာတတိစွမ်းအာသမာဓိစွမ်းအာတွေနဲ့